သာသနာတော်သက်ကြီး2568ခုနှစ်ဘောဇာသက်ကြီး1386ခုနှစ်ဘာကောင်လာဇန်6ရက်ခရစ်နှစ်2024ခုနှစ်ဘောဂုလ10ရက်စနေနေ့၌တကားကြီးဆရာဦးတင်ထွေးနှင့်တပည့်များလာမင်းအိမ်ကိုပိုင်အထက်တန်းကျောင်းတောင်ကြီးမြို့ကနေပြီးတော့ဒီနေ့တော်ဆုံးအလူဒါနကုသိုလ်ကောင်းမှုအဖြစ်34သိန်းချက်တံမှဖြစ်ပေါ်လာသောယန္တုနှင့်အဆက်သောပစ္စည်းအပြင်အထွေထွေအတွက်ရည်စူးပြီးတော့35သိန်းချက်တံမှဖြစ်ပေါ်လာသောယန္တုနှင့်အဆက်သောပစ္စည်းကိုလည်းပဲယူရန်ကြသောဤပဲဖြစ်တယ်ဒီနေ့ပြုစုကြိုးကိုအထုအပ်တဲ့ကုသိုလ်ကောင်းမှုကိုကြောင်းပြုပြီးတော့ပစ္စုပန်တမလို့အကျိုးများစေခြင်းကရည်ရွယ်သည်တရားတော်ကိုဟောပြီးမယ်ဒီနေ့ဟောပြီးမယ်တရားကိုဘဝနှင့်သာသနာလို့အမည်ပေးကြစို့နော်ဘဝတစ်ခုရထားကြသည်ကဗတ်လူသားဤခြင်းမှာဘုရားသာသနာနှင့်ဆုံခွင့်ရသည်ကဗတ်သူကဗတ်သားတွင်နေသလားများသလားနေသည်ဘဝရထားကြသည်လူဤခြင်းမှာဘုရားသာသနာတော်ကိုကြီးညိုခွင့်စီကပ်ခွင့်လဲလျောင်းခွင့်ထောက်ပံ့ခွင့်ရကြတဲ့လူတွေဆိုတော့ရှိအကြောင်းကောင်းတဲ့လူတွေသာလေဖြစ်နိုင်ကြပြီလောကမှာလူမိုက်တဲ့ပညာရှိတဲ့ဘသူပုံများလဲလူမိုက်ကဘုရားရှင်ကပညာရှိသူတော်ကောင်းစီကဘုရားသာသနာတော်ကိုကြီးညိုကြလိမ့်မယ်လောကရဲ့ဖွဲ့စည်းပုံကမကောင်းတယ်များပြီးအကောင်းကနေအဲ့ဒီဘုရားသာသနာဟာရှေ့အကြောင်းကောင်းတော်သူတို့မိကိုခွင့်စီကခွင့်လဲလျောင်းခွင့်ထောက်ပံ့ခွင့်ရကြတဲ့သာသနာတော်ကြီးပဲဖြစ်တယ်။ဒါကြောင့်မို့သာသနာပုံညဝန္တတပုံညဝန္တဝလတ္တရိနဗ္ဗပုံညဂရဟစီပကတိတုမဝိတယပုံညဝန္တတပုံကံကြီးမတဲ့မြတ်ဖျားဤသာသနာသာသနာတော်ကိုဘုံညာဝန္တာဝဘုံကံကြီးမာတဲ့ပုဂ္ဂိုလ်များတို့သည်သာလျှင်ပကတိတုံပစ္ဆယဓမ္မနတာနာဖြင့်လောကကုန်လုံးပြည့်စုံအောင်ချီးမြှောက်ခြင်းကလဘရီလဗန္တိရရှိနိုင်ကြလီကုန်၏ဘဗဘုံညာဘုံကံပါရှာတဲ့ပုဂ္ဂိုလ်တို့မိဒီကပကတိတုံပစ္စယဓမ္မနတာနာဖြင့်လောကကုန်လုံးပြည့်စုံအောင်ချီးမြှောက်ခြင်းကအဝိတယသူတို့ဤအရာမဟုတ်တဲ့အတွက်ကြောင့်ဂရဟစီတယံတစစ်မြာနလဘရီလဗန်ဒီမယရှိနိုင်ကြတည်းရဲ့လို့ဘောရနာရှိစရာဟောင်းတို့ဒီ
Augatinti kausa mati meso domu jali gong dadi. Punya wadata bongkan cimare mya piyayi tadanan tadanado go. Punya wadawa bongkan cimare poko miyaro didaleye. Pekani dong piyasaya dhammana thana pye. Longa kong long piyaso ao chimyao chinga. Labari labandi yashi nainja li gongi. Bhunkan ji mare mya pyati tongno mure sadhanaro bu. Bhunkan ji mare bukuriwe. Miko kwe, sika kwe, leleang kwe, taupan kwe yajare. Abba bhunya bhunkan pashare bukuro midiga. Begani dong piyasaya dhammana thana pye. Longa kong long piyaso ao chimyao chinga. Avideya duro iya mahute dweja. Garehe siddhaya dasimya. Nalabari lavanti meyashi nainja deye lo. Borana shiseya haundo di augatindi kaungza mati meso domu jali gongda di. Bhunkan ji mare mya pyati tongno mure tadana robu. Bhunkan ji mare bukuribe. Miko kwe, sika kwe, leleang kwe, taupan kwe, yajare. Rajao dine, bongkan ji mare, mya pya di tangdo mure, tadanarogo. Miko kwe, sika kwe, leleang kwe, taupan kwe, yajare. Nagaji, seya uten tuine, tabi pita abangdo dudwego. Bongkan ji re, bokuri lo. Suya mamshite. Bhunkan ji me, bhunkan ji re, mya pyati tangdo mure dadana rogo. Bhunkan pa share bhukuri. Duroye niyam hude dreja. Miko kwen, sika kwen, leleang kwen, taupan kwen, meyaja shavu. Di bhunkan ji ma re, mya pyati tangdo mure. Tadana roji, belu potron lava lelu, meyin, dini pita ji belu pijam le. Bhunkan ji maro mure nyapya, ditang do mure di tadana roji ha. Thaya pwintron do mula lu. Potong la jembe pide. Pya bo belu potong la dele lu. Pya san si ji la ye. Po li din chi ne gabada di. Pya li do si miyan de ni gali gu pya piyo ame. Dhamma dhamme mi ru ri. Buddha wing a chong ne ni ni tabo pong. Tadana roji ye, piti la bho gure, tamo pami. Pyadi to sinyane, lokele litinche ne kabhara tenka la runga. Dibhigra myasa pyashin tando mauma, pyadi to sinyane kwen yakere, pyalongdo tubira shinyati. Lokama, Buddha Buddha Digodo, Phaya Phaya Sure Atangu, Chaya Bodhi Vele, Lombe Kakhe Lare, Phaya Aphi Suraro,
မပြုံးနေတော့ဘုရားအဖြစ်တည်းဟူသောသူကြည်ကြမှုကိုမပြုံးနေဘူးလောကမှာဘုရားအလုံးတော်အစ်စ်ပေါ်ပေါက်လာလို့ဟာနေပြီအလုံးလေးခဲရင်နေဒီဘင်္ဂရာမြတ်စွာဘုရားရှင်ထံတော်မောက်မှာဗျာဒိတော်ဆင်းမြန်းနေတဲ့သူမိသားရှင်သိဆိုတော့ဘယ်လိုပုဂ္ဂိုလ်မျိုးလဲအင်မတန်ကြွယ်ဝချမ်းသာတဲ့မိသားစုကနေစည်းစိမ်တွေကိုအကုန်စွန့်ပြီးတော့ယသိယဟန်ဘဝကိုယူဆောင်ခဲ့တဲ့သူတော်ကောင်းတွေဘဝအကြောင်းကိုနားလည်ရင်ဆလွန်ချင်းဆိုတာဘလောက်အဖို့တန်လေးဆိုတာကိုမိမိတို့နားလည်လာနိုင်တယ်။ဒီနေ့ဘဝနဲ့တန်တရားဆိုတဲ့တရားကိုဟောနေတာဖြစ်တဲ့အတွက်ဘဝအကြောင်းလေးပြောမယ်။သာသနာအကြောင်းလေးပြောမယ်။တန်တရားအကြောင်းလေးပြောမယ်။ဒီဘဝလေးတော့จิตတတဲ့သူတွေမဖြစ်စေချင်ဘူး။ပေါ်ပြီးတော့လေးနဲ့တဲ့အသိဉာဏ်လေးနဲ့လောကကြီးမှာနေတတ်ထိုင်တတ်တဲ့သူတော်ကောင်းတွေဖြစ်စေခြင်းလေသူမေတ္တာရှင်ရဲ့တိဘယ်လိုဂုံတုဝိသေတတွေနဲ့ပြည့်စုံနေသလဲဗျာဒိတော်ဆင်မြန်းခွင့်ဆိုတော့ကြောက်ရွံ့တဲ့သဘောမဟုတ်ဘူးလောကမှာဘုရားအလောင်းဘုရားအလောင်းဆိုပြီးတော့ပြောကြည်ကြတဲ့သူတွေအများရှိတယ်။ဘုရားကျောင်းသူကျောင်းသားလေးတွေလူငယ်တွေဆရာဆရာမတွေနဲ့တကွလူကြီးလူမတွေပါအားကြတဲ့တိုင်ပြည်သဘောကြတဲ့ကြည်ရှုမှုတွေရှိကြတယ်ကလေးဆိုကိုရီးယားကားရီလို့ပြောတယ်เนาะအဲ့ဒီကိုရီးယားနိုင်ငံမှာဘုရားလောင်းတွေအများကြီးပဲဘုရားလောင်းဖြစ်ခြင်းကိုရီးယားတောင်းရင်ဖြစ်နေပြီเนาะဘုရားလောင်းဖြစ်ခြင်းလားဒီဆရာတော်2008ခုနှစ်တုန်းကကိုရီးယားကိုအူအူဆုံးတာသနာပြုကြတယ်နှစ်လတရားစခန်းအဲ့ဒီမှာအများကြီးပဲတိခွင်ရခဲ့တယ်။ကိုရီးယားနိုင်ငံဆိုတာခရစ်စတန်တော်ဝဲဗုဒ္ဓဘာသာတော်ဝဲပဲ။ဘုဒ္ဓဘာသာလို့ပြောလို့ထေရဝါဒဗုဒ္ဓဘာသာတော့မဟုတ်ဘူး။မဟာယာနဗုဒ္ဓဘာသာထွန်းကားတယ်။နလတရားစခန်းမှာဒီနေ့ကိုအင်္ဂလိပ်လိုတဏ္ဍာရီကိုတဏ္ဍာရီတရားဟောပြီပထမတော့တရက်ချာနှစ်ရက်ချာလောက်ဟောပြီမယ်လို့ရည်ရထားခဲ့တယ်တလဆိုရဲခီးစက်တိုင်ဟောရင်ဘယ်သက်သာမလဲတနေ့ကိုတရားနှစ်ကြိမ်စစ်ပြီးတယ်ညကြရင်တရားဟောပြီကံဒီလေမှာစိုးမျိုးကနိုင်ငံခြားသားတွေနောက်တိုင်းသားတွေတရားလက်ဆွေးနွေးလို့တရားဆွေးနွေးပြီးသေးတယ်တရားဟောပြီးတော့ဘယ်ကနေစဟောလဲဆိုအခြေခံကစဟောတယ်ဘယ်ဒီဟောလဲဆိုနိဗ္ဗာန်တရားကြီးဖွင့်တဲ့အတိဟောပြီးမယ်ဆိုပြီးဟောတာတရားနှစ်ရက်ဟောပြီးလို့တရားလျှောက်တဲ့အချိန်မှာဝမ်တစကားဆိုကြတယ်ဝမ်မြောက်စကားဆိုကြတယ်ကြည်နူးနေတဲ့မျက်နှာတွေကိုတွေ့ရတယ်တပြေတော်တို့ဒီလိုတရားမျိုးတစ်ခါမှမနာဘူးဘူးဗျာဘယ်သူတွေကိုသွားဟောတာလဲမဟာယာနဗုဒ္ဓဘာသာတွေကိုဟောတာဘာပဲရှိသေးလဲအစပဲရှိသေးတယ်အခြေခံပဲရှိသေးတယ်အဲ့ဒါတော်တော်မှဝမ်းသာတယ်ဗျာဝမ်းမြောက်တယ်ဗျာဒီလိုတရားမျိုးတစ်ခါမှမနာဘူးစိတ်ထဲမှာမေ့ကျန်သွားတယ်မ
마야나부노지리모호부라모호부야바피로레들어가젠젠젠고젠젠젠젠젠자띠라젠젠젠젠젠젠젠자오인란레다메노남메리베디니마타보노로인리뼈메젠젠젠예다바와마야나부노지리သူတို့ဝါဒအသည့်ထူထောင်ပိုင်ခွင့်ရှိတယ်။လောကလူသားတွေကကိုယ့်အယူဆနဲ့သူတို့ဘာအယူဆကိုဘယ်အယူဆရှည်တန်းရောက်စီခြင်းကြမယ်။အဲ့ဒါအမှန်ပဲမှန်ပါ။အတ္တကြီးတဲ့လူသားတွေဟာငါအယူဆကိုဗလိကရုပြုရင်သဘောကျငါယူဆရှည်တန်းရောက်ချင်တယ်ဒါကြောင့်ကိုရီးယားမှာဘုရားရဲ့စွန့်မှန်တဲ့တရားတွေကပျောက်ကွယ်ကလေးဖြစ်နေတယ်ဒိုမာယာနဘုန်းတော်ကြီးတွေရဲ့အယူဆသစ်တွေကရှည်တန်းရောက်သွားတယ်အဲ့တော့သူ့ရဲ့ဇင်ကျင်စင်ရဲ့အယူဝါဆအယူဝါဒကဘယ်လိုလဲ Who knows doesn't seeWho sees doesn't know ဘာလဲဒီတဲ့ကလေးတွေဒီသူကမပြောဘူးတဲ့ပြောသူကမသိဘူးတဲ့ဘယ်လိုလုပ်ရင်ကောင်းလဲပြောရင်ဘာဖြစ်ပြီးလဲဒီသူကမပြောဘူးတဲ့ပြောသူကမသိဘူးတဲ့ဟောရင်တော့ဘာဖြစ်ပြီးလဲမသိသူဖြစ်တော့မယ်လीဟုတ်တယ်မလားဒါဆိုတော့မဟောတော့ဘူးတဲ့နော် Who knows doesn't say Who saysdoesn't know တိသူကမဟုတ်ဘူးတဲ့ဟောသူကမသိဘူးတဲ့နော်ဒါဆိုတော့မဟုတ်ပဲနေကြတယ်ဟောလို့ရှိရင်လေစကလုံးအကြီးတွေတုံးတယ်တရားနာပိဋကကနားမလည်ဘူးနားမလည်ရင်တရားနာခြင်းပါမလားအဲ့ဒါနဲ့ပဲတရားပွဲလေးမရှိသလောက်ပဲပြီးတော့ဟောပြနေတဲ့တရားတွေကအခြေခံပဲရှိသေးတာ။နောက်တစတစဟောရင်းနဲ့ကိုရီးယားနိုင်ငံမှာဘုရားရှင်ရဲ့ပိဋကတော်တွေမရှိဘူးလား။ရှိတယ်ဗျာတဲ့။တေသေးချာချာသူမိထားတယ်ဗျာတဲ့။နိုင်ငံတော်ဆောက်ရှောက်မလို့တဲ့။ဟုတ်။စိတ်ဝင်စားသွားတယ်။ဘာပြောတာလဲနိုင်ငံတော်ဆောက်ရှောက်လို့ဆိုတော့တောင်ကိုရီးယားဆိုတာမြောက်ကိုရီးယားလက်တိုက်လို့အချင်းချင်းစစ်ပွဲတွေဖြစ်တယ်။တရုတ်ကလက်တိုက်လို့မြေစာပြင်ဖြစ်ရတယ်။ဂျပန်ကလက်တိုက်လို့စစ်မြေပြင်ဖြစ်ရတယ်။သူတို့ဘယ်တော့မှသူများကိုတောင်းပြီးစမတိုက်ဘူး။သူကစစ်မြေစစ်တလင်းတော်ဖြစ်တယ်။အဲ့ဒီလိုဖြစ်တိုင်းဖြစ်တိုင်းမှာအဲ့ဒီဘုရားပိဋကတော်တွေကိုတုံ့မီးထားတဲ့အဆောက်အဦကြီးဟာဘယ်တော့မှတိကိုက်ခြင်းမီးလောင်ခြင်းပျက်စီးခြင်းမရှိဘူးတဲ့အဲ့ဒါကြောင့်တန်းပြီကာကွယ်ဖို့ထိမ့်သိမ့်ထားပါတယ်ဗျာတဲ့တော်ကြသေးလားမာနကြောင့်မှအဲ့ဒီပြိတ္တကမတင်ဘူးခုနကကိုယ်အယူအဆရှည်တန်းရောက်ချင်တဲ့ပုထုဇဉ်လူသားတို့ရဲ့အယူဝါဒသစ်တွေကိုသူတို့ကြောင့်မှတင်းနေတယ်ဟာဒါဆိုရင်တော့သူတို့ကောင်းတရားငတ်နေကြတာပဲဒါနဲ့တတံတရားတော်တော်ဖြစ်သွားတယ်။နှစ်လကိုရပ်ပေါင်း60နော်။ရပ်ပေါင်း60အပြည့်နီးနီးကိုတရားဟောပြီးတဲ့နေ့စဉ်ပဲ။နေ့စဉ်တရားလက်ကျင်းဆက်တယ်ညဘက်တရားတနိုင်ခွဲနှစ်နိုင်ဟောလိုက်တာအတန်ကျမ်းမာရေးတခါလဲပျက်စီးသွားတယ်။ဒီတန်အဲ့ဒီချိန်တုန်းကပျောက်သွားတာ။နှစ်နှစ်တကြာခံရတယ်။ဒါပေမဲ့ဝမ်းသာရည်သူတို့ကောင်တရားကြားခွင့်နာခွင့်ရအောင်ကြိုးစားပြီးခွင့်ရခဲ့လို့သူတို့တရားစခန်းမာယာနဘုန်းတော်ကြီးကျောင်းမှာကျင်းပလို့မာယာနဒီအကြောင်းကိုလေ့လာခွင့်ရတယ်လူတွေကျောင်းလာကြပြီဆိုရင်ဘုန်းတော်ကြီးတွေကလက်အုပ်အရင်ချီပြီးကြိုးဆိုတယ်ဒါဖျားတားပြစ်ထားတယ်နော်လူတွေကိုလက်အုပ်ချီမိုးခြင်းမပြုပါဘူးဘာဖြစ်လို့လဲရှိခိုးခံရမယ်ကြီးညိုခံရမယ်ဘဝကို
ကြီးညိုထိုက်တဲ့ကျေးဇူးဂုဏ်တွေနဲ့ပြည့်အောင်ကျင့်ကြံနေတဲ့တော်ကောင်းတွေကကြီးညိုခံရမယ့်နေရာမှာမနေဘဲနဲ့ရုပ်ုပ်ချီမိုးခြင်းဟာစိတ်တက်ကိုပြပြစေသွားတတ်တယ်အဲ့ဒီသူတို့ကိုစူးစမ်းကြည့်တယ်ဘာဖြစ်လို့သူတို့ကလက်အုပ်ချီရတာလဲလူတွေကိုဖျားခွင့်မပြုထားတဲ့အလုပ်ကိုသူတို့ကိုလက်အုပ်ချီတာမဟုတ်ပါဘူးတဲ့သူတို့နှလုံးသားထဲမှာဖျားဖြစ်နိုင်တဲ့ဓာတ်ကလေးကိုအာယုံပြုပြီးတော့လက်အုပ်ချီတာပါတဲ့သူတို့တွေကဖျားလောင်းနေပါတဲ့ဟုတ်နော်လူတွေကိုလည်းဘာလို့ခေါ်လဲဖျားလောင်းလို့ခေါ်လဲဘုန်းတော်ကြီးတွေကလည်းသူတို့ကိုသူတို့ဖျားလောင်းလို့ဆိုတယ်အဲ့ဒါပြောင်းလောင်းဖြစ်ချင်ကိုရီးယားမြန်မြန်တော်ပြီတော့နော်ဟုတ်ပြီလားအေးပြောင်းလောင်းဖြစ်ဖို့တို့မှတိတ်လွယ်နေတယ်ကဲအခုပြောင်းလောင်းအစ်စ်အကြောင်းပြောကြစို့နော်အဲ့တော့အဲ့ဒီမှာနှစ်လရပောင်း60နီနီဟောပြီးတော့တရားတွေတတ်တော်ဆုံးသွားတယ်ဘဝအကြောင်းတွေကကံတို့ရဲ့အကြောင်းတွေကဟောပြဖြစ်တယ်ဖျားအလောင်းတကယ်ဖြစ်ဖို့ဘယ်လိုလုပ်ရမလဲဆိုတာကိုဟောပြတယ်တကယ်လည်းဖျားလောင်းဖြစ်အောင်ကျင့်ရမယ်ကျင့်စဉ်လေးဟောပြတော့ဖျားလောင်းမဖြစ်ချင်တော့ဘူးဖျားခက်ခဲတယ်လीသူတို့ကမလွယ်နေဘူးလားလွယ်နေတယ်အဲလောကလူသားတွေကအလွယ်ကြိုက်လားအခက်ကြိုက်လားမလွယ်ပါဘူးဖျားလောင်းဖြစ်ရမယ်ဆိုဖြစ်ချင်ကြတာနော်ခက်တယ်ဆိုတော့ဘာဖြစ်သွားလဲတော်ပြီတလောက်တော့ခက်ခဲတာတော်ပြီတဲ့နော်အမှန်တရားသိသွားတဲ့အခါအဲ့ဒါကိုဆွတ်လွတ်ခြင်းနဲ့စိတ်တည်ဖြစ်သွားတယ်ကဲဟုတ်ပြီအခုဒီသင်္ကရာမြတ်စွာဘုရားရှင်ရှေ့တော်မှာခန္ဓာကိုယ်တရားခင်းပြီးတော့ဘုရားရှင်ရဲ့ယန္တာမတည်တဲ့ကြီးတွေရွှွန်းနှုံအိုင်ကနေမကြွသွားကြပါစေနဲ့တပြည့်တော်ခန္ဓာအိမ်တရားပေါ်ကကြွသွားကြပါဗျာဆိုတဲ့စိတ်ညှို့ကန်ဆိုင်မှုနဲ့ဘုရားရှင်နဲ့နောက်ပါယန္တာမတည်မြတ်ကြီးရဲ့အရေးအတွက်ဟာအလွန်များတယ်အဲ့ဒီခန္ဓာကိုယ်တရားပေါ်ကြွပြီးနင်းကြွသွားကြရင်တော့အသက်ဒီဆုံးွယ်ရှိတယ်အဲ့ဒီအသက်ကိုတော်လေးပဲမငှက်ကွက်ဘူးအဲ့ဒါဘုရားလောင်းတော်တို့ရဲ့နှလုံးသားပဲနော်အဲ့တော့အဲ့ဒီမှာဘုရားလောင်းတော်မှာဘုရားစုပံယောက်ျားလူဒီပင်္ဂရာမြတ်စွာဘုရားရှင်ကတည်ပြီစုပံတဲ့အလုတ်ကိုလောကလူသားတွေကိုစီကိုစီလုတ်ကြလားမလုတ်ကြဘူးလားဒီမှာဆရာကြီးဦးတင်ထွေးလည်းလုတ်ပုံရတယ်သူတပြည့်တွေလည်းလုတ်ကြပုံရတယ်နော်မစုတောင်းကြဘူးလားဘာဖြစ်ရပါလို့ဤတဲ့ဆံမိုးပဲအောင်အောင်ပါလို့ဤတဲ့ဟုတ်လားကုန်တူးတွေထွက်ရပါလို့ဤတဲ့နောက်နည်းနည်းလေးကြီးလာရင်လူချမ်းသာဖြစ်ရပါလို့ဤတဲ့လာဦးမယ်နော်ပြီးပါဖြစ်ဦးမလဲနတ်ချမ်းသာဖြစ်ရပါလို့ဤတဲ့ဟိုနောက်နည်းနည်းအစင်တန်းမြင်လာတော့ဒုက္ခခင်ရပါလို့ဤလို့ဆက်ပြီးဆူတောင်းဦးမယ်မလားအဲ့တော့အခုလည်းဒီပင်္ဂရာမြတ်စွာဘုရားရှင်ရှေ့တော်မှာခန္ဓာကိုယ်တရားခင်ပြီးတော့ဘုရားစုပံယောက်ျားရဲ့စိတ်နှလုံးကိုဘုရားရှင်ကညံတော်ကြီးဖြစ်တည်တယ်အခုနောက်ဘုရားရှင်တို့မှာသူတစ်ပါးစိတ်ကိုသိနိုင်တယ်နော်ဘုရားစုတန်ယောက်ျားလို့သိတယ်ဘုရားရှင်ကဟဲ့ဒီဘုရားစုတန်ယောက်ျားဘုရားလုံးတော်သူ့မိသားရှင်ရင်တည့်ရဲ့ဂုံတူဝိသေတတွေကိုစမ်းစစ်ကြည့်သူ့မှာဂုံတူဝိသေတရှစ်ချက်နဲ့ပြည့်စုံဘုရားလုံးတော်အဖြစ်ဓာတိတော်စင်မြန်းပိုင်ခွင့်ဆိုတာဂုံတူဝိသေတာရှစ်ချက်နဲ့ပြည့်စုံမှဖြစ်နိုင်တယ်။အဲဒီရှစ်ချက်ကိုဟောရင်ဒီမနေ့ဟောမယ့်တရားတွေမဟောနိုင်ဖြစ်သွားမယ်။နှစ်ချက်လောက်ပြောမယ်နော်။တစ်ချက်ကတော့အလိုရှိရင်ဂါထာတူလေးတစ်ပုဒ်နာကြားပြီးတဲ့နောက်မှာယန္တာစင်စစ်ဤကံဖြစ်တော့မယ်။ဒါဆိုသူရဲ့လွတ်မြောက်ရာခီးဒုက္ခကနေအပြီးတိုင်လွတ်မြောက်ဖို့ခီးဟာဂါရာတူလေးတပုတ်နာကြားခြင်းရဲ့အဆုံးမှာရောက်တော်မှာရတော်မှာဖြစ်တယ်။ဒါဆိုသူရဲ့လွတ်မြောက်ရာခီးဟာလက်တကမ်းရှိတယ်။အဲ့ဒီကြီးကျယ်တဲ့လွတ်မြောက်မှုရလတ်ကြီးကိုလုံးဝစွန့်ပယ်လိုက်တဲ့ဆရာလမ်းမော
Ngāketu to okka pukuha. Dūdhyāng te loka jitegāni thokkhā tāvū matin thāvū. Ngākūrēn tīsā liyā tiyāmyākū tī aung jūsā bīrō loka jīgūne tīsī yāmi. Kukha lūmyā būyā kakere oga līmyā tāndiyā tmūtara jīgū kukha lūmyā bīrō tātavārī gūle kukha lūmyā sīyāmi. Eraga piyasu panami. Kasu ladagansi re sula jigu sope biro. Lintin chene kabala tin kri chan jigu yueche shonan lai te piya laun do ye nalun da ha imbatan jichene. Dini tiya honi re pokura edi niyama shi dini pita matuiro. No? Karado li rebu na biro. Yanda apchiku ve yuro me. Dukha kinjene. ဟုတ်ပြီနော်အခုတော့ဘုရားလုံးတော်ရဲ့နှလုံးသားနဲ့မတူတာကိုပြောတာဘုရားစုတန်တဲ့ဆိုတာလောကကြီးအတွက်အနစ်နာခံခွင့်တောင်းတာပါသူ့အတွက်ဆိုရင်တော့ခါတာတူလေးတစ်ခုနာချပြီးမပြီးဘူးလားဒါကြောင့်မို့ဆုံးလို့ဖို့ဖြစ်စတော့ခီးသည်ဖြာတိတော်စင်မြန်တော်နေကစခဲ့တဲ့ခီးပဲ အဲ့ဒီလိုဂုံတူဝိတ္တတချက်ဖျားလုံးတော်မှာရှိနေပြီနောက်တစ်ချက်ပြောမယ်လောကီအဘိညာဉ်၅ပါးကိုရထားတယ်ပုပ္ပိနိဝါဒအဘိညာဉ်တဲ့အတိတ်နဲ့နေခဲ့မှုတဲ့ဘဝတွေကိုအသိစိတ်ပြန်ရှုလို့ရတယ်ပြီးခဲ့တဲ့အတိတ်ဘဝပြီးခဲ့တဲ့အတိတ်ဘဝဘဝပါးတွေဆက်ဆက်ပြီးတော့ဘယ်လိုရုပ်ရည်ရူပကာယရှိခဲ့မှုတွေတင်းတင်းရှားရှားတွေ့ရ ဘယ်လိုအမိနာမရှိခဲ့ဘူးလဲကောင်းစွာသိနိုင်မိဘတွေရဲ့အမိနာမြေကဘယ်လိုဘယ်နိုင်ငံမှာလူဖြစ်တယ်ဘယ်မြို့မှာလူဖြစ်တယ်ဘယ်လိုအလုပ်လုပ်ကံခဲ့ဘူးလဲဘယ်လိုချမ်းသာဘယ်လိုဆင်းရဲတွေကြုံခဲ့ဘူးလဲဘယ်အသက်ရွယ်မှာတည်ဆုံးသွားတယ်ဆိုတာကအစသိနိုင်တော့အဘိညာဉ်ကိုပုပ္ပိနိဝါဒအဘိညာဉ်လို့ခေါ်တယ်အဲ့ဒါကိုဘုရားလုံးတော့ ญาทาပြီးဒီနေ့ခေတ်အဲ့ဒီပုဗ္ဗေနိဝါဒအဘိညာဉ်အောင်မြင်မြင်ကျင့်နိုင်တဲ့တတော်ကောင်းတွေရှိပါသေးတယ်။ဒီလိုလူကြီးတွေရောကလေးတွေရောကျင့်နိုင်တဲ့ပါရမီတရားကောင်းတွေကိုဖြည့်ကျင့်စေဖို့ရှာမိခဲ့ကြတဲ့တတော်ကောင်းတွေဒီထဲမှာပါတယ်ဆိုတာဒီဆရာတော်ကောင်းကောင်းယုံကြည်တယ်။ဟုတ်ပြီနော်။ဒီမိတို့တွေက ပျက်တမ်းရသေးလို့မသိတာပါတစ်ချိန်ဒီကြောင့်တဲ့ကြီးကိုရောက်လာလိမ့်မယ်လို့ယုံကြည်အပ်တယ်နော်မိမိတို့ထဲမှာအဲ့ဒီကျင့်တွေကိုကျင့်နိုင်တဲ့သရတော်ကောင်းတွေပေါ်ထွန်းလာပါလိမ့်မယ်ဒါကြောင့်ဒီနေ့ကြားအောင်နည်းနည်းပြောပြတာပါနောက်တစ်ခုဒိဗ္ဗစကုတဲ့နတ်မျက်စိနဲ့တူလို့အဲ့ဒီအဘိညာဉ်နဲ့ဖျားလုံးတော်ကယထာပြီ ဘုရင်ဒီဝါဒအပင်ရဲ့ကိုယ့်ရဲ့အတိတ်တွေကိုအသေးစိတ်ပြန်သိတယ်။ဒါဘယ်ဘဝကဘယ်ကံထူထောင်လို့ဒီဘဝရလာတယ်လို့သိခွင့်ရရင်မကောင်းဘူးလား။ကြည်တရားသမီးတွေတရားသားတွေငါတို့ဘယ်ဘဝကလာလဲလို့မသိချင်ဘူးလား။သိချင်ပါရဲ့ဗျာ။အဲ့ဒီအတိအမလေးနဲ့ဖူးလား။သိချင်ပါရဲ့ဗျာ။မိမိတို့အခုတက်နေတဲ့ကြောင်းကသင်ပေးတဲ့စာထက်တော့ဘုမလေးနဲ့ဖူးလား။သိချင်ပါရဲ့ဗျာ။ဒီတကားကြီးဦးတ
ီးကဘလို့ကြီးကျယ်တယ်လဲဆိုတာတရားနာရင်နဲ့သိလာမိမယ်။ဟုတ်ပြီတော့မေယောဘလရှ िख ုံးနေကြတဲ့အတိုင်းတာဟာအတိနေသေးတယ်လို့ဒီလိုပြောချင်တယ်နော်။ဒိဗ္ဗစကုဆိုတာအဝေးအနီးအလင်းအမှောင်ကျိတ်တဲ့နေရာနီးကောင်းစွာကြည့်လို့မြင်တယ်။အဲ့ဒီဒိဗ္ဗစကုအပင်ရှင်ကသူတော်ဘာတို့ရဲ့အတိတ်နဲ့သူတော်ဘာတို့ရဲ့ကံနဲ့ကံအကျိုးတရားကိုသိနိုင်တယ်။နော်ပုပ္ပိနိဝါဒအပင်ရှင်ကကိုယ့်ရဲ့ကံနဲ့ကံအကျိုးတရားကိုသိပြီးဒိဗ္ဗစကုကတော့သူတော်ဘာတို့ရဲ့ကံနဲ့ကံအကျိုးတရားကိုသိတယ်ဆိုမပြည့်စုံတော့ဘူးလားပြည့်စုံပါဘူး။ဟုတ်ကြည်ကျင်လိုက်တာ။အဲ့ဒီအပင်ရှင်ကြီးလည်းဘသူရထားလဲ။သူ့မိသားရှင်ရှင်သိဟာရထားပြီးပြီ။ပရစိတဝိသရဏတဲ့သူတော်ဘာစိတ်ကိုလည်းသိနိုင်တယ်။ကေတိယသမီးလေးတွေဘိနာသမီးလေးရဲ့စိတ်ကိုသိလား။
ိုယ်စိတ်ကသိလားသိပါဘူးကိုယ်စိတ်တော့သိမသိချင်ဘူးเนาะဒါပဲသိချင်နေကြတယ်ဒီနေ့เนาะဒီနေ့ဘာအကောင်းကြီးလောကမှာထွက်လဲပစ္စည်းအသစ်တွေဘာတွေထွက်လဲဝဇ္ဇအသစ်တွေဘာတွေထွက်လဲဒါပဲသိချင်တယ်မလားနော်အေးကိုစိတ်သိအောင်ကြိုးစားရင်ကောင်းတယ်ထင်တယ်အဲ့ဒီကြောင့်ပြောရင်လည်းနောက်တရားတော်ဖြစ်သွားတယ်အဲ့ဒါနဲ့ခဏတိခံလိုက်ဦးမယ်နော်သူတော်ဘာစိတ်ဖြစ်ပုံမှာလည်းပဲလေးလေးနက်နက်ကြီးတိတော်မူတဲ့ပရစေတဝိသန္ဒနာအဘိညာဉ်ကြီးကိုလည်းဘုရားလုံးတော်သူ့မိသားရှင်သိအောင်ကြားထားပြီးပြီးတဲ့အခါမှာဒိဗ္ဗတောတာတဲ့နတ်နာနဲ့တူတယ်အဝေးမှာပြောနေကြ